အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ကစားခဲ့တဲ့ England Premier League မှာတော့ပရိသတ်တွေတော်တော်များများအငင်းပွားပွဲရာမေကွန်းထုတ်စရာဆွေးနွေးစရာတွေညှင်းခုန်စရာတွေအများကြီးနဲ့အဆုံးသတ်ခဲ့တာပါအစောပိုင်းက Manchester United ပွဲမှာ Brighton နဲ့ပွဲကဒီမိနစ်60ပြည့်ပြီးတော့ Final Whistle မှုတ်ပြီးမှVAR ကြောင့် Manchester United penalty ရပြီးနိုင်သွားခဲ့လို့အငင်းပွားပွဲရာစီညှင်းခုန်စရာတွေအများကြီးရှိခဲ့သလိုနောက်ထပ်ပွဲစဉ်ဖြစ်တဲ့ Chelsea ရဲ့ပွဲမှာလည်း Chelsea ရဲ့နောက်ကျ penalty ကိုမှာ Tammy Abraham သွင်းလို့ West Brom ကို3ဂိုးပြတ်နဲ့ရှုံးနေရကနေနောက်ကလိုက်ပြီး3ဂိုးစီသေးကြသွားတယ်။အဲ့ပွဲမှာ Chelsea တို့စိတ်ပျက်စရာခြေစွမ်းမျိုးတွေခံစစ်အမှားတွေကိုယ့်ရဲ့အမှားတွေကနေပြိုင်ဘက်အသင်းကကောင်းကောင်းအသုံးချပြီးတော့ဒီဂိုးပြတ်နိုင်လို့နီးပါးဖြစ်နေပြီးတော့မှတေးတမတ်ရခဲ့တယ်။လမ်ဘတ်အတွက်တော့ဒီဘယ်လိုပြောမလဲသူ့သင်းရဲ့အခြေအနေကိုတော်တော်လေးကိုပြန်လဲစမ်းသစ်သုံးသပ်ရမယ်အနေထားဒါပေမဲ့ဒီနေ့ပြောချင်တာက Chelsea ရောက်ဆုံးရသွားခဲ့တဲ့ Tammy Abraham သွင်းသွားတဲ့ဂိုးမှာဘောလုံးအဲ့ဂိုးရဲ့ build up မှာဒီသူတို့ရဲ့ Sanjing record ကြီးနဲ့ခေါ်ထားတဲ့ Kai Havertz ရဲ့လက်နဲ့ထိခဲ့တဲ့အတွက်တချို့ပြည်သက်တွေကဘာကြောင့်မပေးတာလဲတချို့ပြည်သက်တွေကရောဒီဟာက VAR တောင်ပြန်မကြည့်ဘူးလားဘာညာနဲ့မေကွန်းနေအများကြီးထုတ်ချတယ်တကယ်တမ်းအဲ့ဖြစ်ရက်ကိုဖြစ်သွားတဲ့အချိန်မိနစ်63မိနစ်မှာ Tammy Abraham သွင်းသွားတဲ့ဂိုးမှာအဲ့ဖြစ်ရက်ကို Premier League ကအဖွဲ့ချုပ်ကဒီ VAR ဝန်အခန်းထဲကတကယ်ပြန်ကြည့်ခဲ့ပြီးမှတကယ်ကိုဂိုးပေးခဲ့တာပါသူတို့ကိုယ်တိုင် VAR ပြန်ကြည့်ပြီးမှဂိုးပေးခဲ့တယ်ဘာကြောင့်လဲဘာကြောင့်အဲ့လိုမျိုးဂိုးပေးခဲ့ရတာလဲဆိုတော့2020-21ရာသီမှာ England Premier League က rules တွေတော်တော်များများပြောင်းလဲသွားတယ်အထူးသဖြင့် VAR နဲ့ပတ်သက်တဲ့ rules တွေ offside rule နဲ့ပတ်သက်တာတွေဒန်လူကြီးရဲ့အဆုံးဖြတ်ချက်တွေဒါအပြင်တခြားအပြောင်းလားအနေနဲ့ handball ဆိုတဲ့ rules တွေအားလုံးကိုပါဝင်တယ်နံပါတ်1အနေနဲ့ Premier League ကအခုလောလောဆယ်မှာကျွန်တော်တို့ပြည်သက်တွေတွေ့ထားပြီးသား Crystal Palace နဲ့ Manchester United မှာ David De Gea ဂိုးစီးပေါ်နည်းနည်းလေးကြော်ပြီးဖမ်းသွားတာကိုဘယ်လိုပြောမလဲ Jordan Ayew ကန်တဲ့ penalty ကို save လိုက်ပေမဲ့ပြန်ကန်ခိုင်းလို့ Wolf Fraser ဟာဂိုးသွင်းသွားတယ်ဒါကဘာလဲဆိုတော့ဒီနေ့ရာသီမှာစတာပေါ့ Premier League မှာမဟုတ်တခြားလိတွေတော်တော်များများမှာစနေပြီဒါကိုတရားဝင်စတာက2019ခုနှစ်အမျိုးသမီးကမ္ဘာဖလားပြိုင်ပွဲဖြစ်ပြည်သစ်နိုင်ငံမှာကျင်းပခဲ့တဲ့ပွဲမှာဂိုးသမားကဂိုးစီးကြော်ပြီးတော့ဖမ်းပြီးဆိုတာနဲ့ဒီလုံးဝဂိုးမပေးရဘူးဆိုတဲ့ဒီဘယ်လိုပြောမလဲဒီ rules ပေါ်ပြန်ပြီးကန်ရမယ်ဆိုတဲ့ rules ကိုထုတ်တယ် Premier League ကပြီးခဲ့တဲ့ရာသီမှာမသုံးဘူးဒါပေမဲ့ဒီနေ့ရာသီမှာတော့ Premier League ကအဲ့ rules ကိုထည့်သွင်းထားပြီးတော့တကယ်တမ်း penalty ရတဲ့အလုံးတွေတိုင်းမှာအဲ့ rules ကိုသေချာပြန်ကြည့်တယ်ထူးထူးခြားခြားပြဒီနေ့ရာသီ penalty တော်တော်လေးရတယ်ရာသီအစာပိုင်းမှာပြန်မှာ penalty ကိုပြန်ကန်ရတဲ့ပွဲတွေရှိတယ်ဒါကနံပါတ်1အဓိကချိန်ထားခဲ့တဲ့ rules ပေါ့နောက်တစ်ခုကတော့အခုဘယ်လိုပြောမလဲဒီ pitch side TV လေးဖြစ်တဲ့ monitor လေးမှာဒန်လူကြီးဖြစ်သူတွေကcontroversial ဖြစ်နိုင်တဲ့ VAR ပြန်ကြည့်ရမယ့်အခြေအနေရောက်လို့ရှိရင်ခါတိုင်းတော့ကဆိုရင် VAR ကကွင်းလေဒန်လူကြီးကဆုံးဖြတ်ချက်ကို VAR ကပြန်ပြီးတော့ဘယ်လိုပြောမလဲ overtaking လုပ်နိုင်သလိုဒန်လူကြီးကလည်းပြန်ပြီးတော့သူ့အတူပြန်ဆုံးဖြတ်နိုင်ခွင့်ရှိတဲ့အခြေအနေမျိုးရှိပေမဲ့ဒီနေ့ရာသီမှာတော့ VAR အခန်းထဲကဒန်လူကြီးကိုယ်တိုင်သူတို့ဘက်ကသေချာမှုတစ်ခုတော့ရထားတယ် 100% မသေးကြတဲ့အခြေအနေမှာကွင်းလေဒန်လူကြီးကိုပြောပြီးတော့ကွင်းထဲမှာရှိတဲ့ monitor လေးမှာတွားပြီးတော့ final decision ချရတယ်။ဒါကြောင့်ပဲ Harry Maguire ကြောင့်ဒီ Brighton penalty ပေးလိုက်ရတဲ့အလုံးဆိုရင်ဒါနောက်ဆုံးမိနစ်မှာပြန်ကြည့်ပြီးတော့ penalty ပေးတာတွေဒီနေ့ရာသီမှာဒန်လူကြီးတွေကွင်းထဲကနေဒီကွင်းပေါက်မှာရှိတဲ့ဒီကွင်းဘေးမှာရှိတဲ့ pitch side monitor လေးကိုတွားကြည့်ပြီးတော့ decision တွေတော်တော်များများဆုံးဖြတ်တယ်ဒါဟာဒုတိယအချက်ပေါ့ဒါနောက်တစ်ခုကတော့အခုအငင်းပွားပွဲရာအနေထားဖြစ်တဲ့ handball rules ပေါ့မနစ်ကဒီလိုအချိန်ဒီလိုခါမျိုးမှာတိုက်စစ်သွေးစင်တဲ့အသင်းဟာဘလို့အခြေအနေပဲဖြစ်ပါစေဘောလုံးဂိုးရသွားတဲ့ဂိုးမှာ build up အနေနဲ့လက်တစ်ခုခုထိခဲ့ရင်လုံးဝဂိုးမပေးခဲ့ဘူးကျွန်တော်မမရရ Atletico Madrid နဲ့ Barcelona ကန်ခဲ့တဲ့ Copa ဒီ Spain ပြည်ဗလာ semi final ကိုဒီအရှိလေပိုင်းမှာသွားကန်တော့ကဆိုရင် Messi မဆိုးတော့လေး hand ဖို့ထိသွားဒီလိုတော့ရင်ဘတ်နဲ့ထိသွားပေမဲ့ am ပုံစံပဲဒါပေမဲ့တကယ်တမ်းကျတော့သူက ham ဆိုပြီးဆုံးဖြတ်လို့ Barcelona ကအဲ့ပွဲမှာသူတို့ဂိုးပြတ်နိုင်ရနေမနိုင်ဘဲနဲ့အဲ့ဂိုးပြန်ပေးခံပြီးနောက်ဆုံးအဲ့ပွဲမှာသူတို့ရှုံးသွားခဲ့တယ်ပြောချင်တာကဘာလဲဆိုတော့ဘယ်လို build up မှာပဲဖြစ်ဖြစ်လက်ထိလို့ရှိရင်တိုက်စစ်စင်တဲ့အသင်းကလုံးဝဂိုးမရဘူး handball အဖြစ်တတ်မှတ်တယ်ဒါပေမဲ့ဒီနေ့ရာသီမှာကြတော့ဒီ rules ကိုပြောင်းသွားပြီပြောင်းသွားတဲ့အဓိကရေချက်က Premier League ဘက်ကသူတို့စင်သက်ဆုံးဖြတ်ထားတာကနံပါတ်1အနေနဲ့ handball rules ကိုသူတို့ဘယ်လိုတတ်မှတ်လဲဆိုတော့သူတို့ဘက်ကဒီလက်လောအနေထားရာဖြစ်နိုင်တဲ့အခြေအနေကိုစပြီးကြည့်တယ်အရင်တုန်းကဒီ goal သွင်း
တဲ့အချိန်မှာဘလို့ပဲလုပ်ခဲ့မတိုင်ခင်မှာဖြစ်ခဲ့တဲ့အဖြစ်ရမှာလက်ပါဝင်ပတ်သက်ခဲ့တယ်ဆိုရင်သူတို့ဘက်ကဆုံးဖြတ်ချက်က no go လုံးဝမပေးဘူး disallow ဖြစ်တယ်အခုဒီနေ့ရာသီမှာကျတော့တကယ်လို့ဖြစ်တဲ့ဘောကဘောလုံးကဂိုးရဖို့ဖြစ်တဲ့အချိန်မှာလက်ထိသွားတဲ့အခါလက်ကလည်း natural position ဖြစ်ရမယ်လက်ကအပေါ်မြောက်နေတာတော့ခုနနေပူပေးလက်ထိသွားတဲ့လုံးကိုပနယ်တီပေးလိုက်တာက तू ကပုံမှန်ထက်ကို तू ကလက်ကိုအပေါ်မြောက်နေလို့ကျွန်တော်ဆိုတာက natural position ဆိုတာကလက်ကအောက်ကျနေရတဲ့အပြင် तू က movement မလုပ်အောင်ဗျာတကယ်လို့ तू မသိလိုက်တဲ့အနေအထားမျိုးတွေနာပေးတာပေါ့။နော် Everton နဲ့ပွဲမှာရတဲ့ Richarlison penalty ဆိုရင်လည်းနည်းနည်းလေး controversial ဖြစ်နိုင်တယ်။တချို့ကတော့ left က move ဖြစ်တယ်တချို့ကတော့မဖြစ်ဘူးဘာညာညင်းသွားတယ်မဲ့ Everton က Crystal Palace နဲ့ပွဲမှာ penalty ရသွားရင်ကနေ Richarlison သွင်းသွားတယ်။ဒါပေမဲ့အခုဒီခိုင်ဟာဗတ်ရဲ့အလုံးကြတော့ဒီ Chelsea က cross ထောင်လိုက်တဲ့အချိန်ခိုင်ဟာဗတ်ကရှုပ်ချက်ခတ်တဲ့ကြားမှာပြုတ်ကြရင်သူ့လက်နဲ့ထိသွားတယ်ဒါကို Robson Kanu ကရှင်းထုတ်လိုက်တယ်ရှင်းထုတ်လိုက်တဲ့အလုံးကိုဒီတစ်ဖက်ကဘယ်လိုပြောမလဲဒီ Chelsea ဘက်ကရပြီးတော့ပြန်ကန်လိုက်တဲ့အလုံးကို rebound ထွက်လာတဲ့အလုံးကို Hasenat Drive ဒီဘယ်လိုလဲ Tammy Abraham ပိတ်သွင်းသွားလို့3ဂိုးစီတီးကြသွားတယ်ဆိုတော့အဲ့ဒီအလုံးကိုသူတို့တွက်တဲ့အခါမှာဘယ်လိုပြောလဲဆိုတော့ Handball ကလက်ထိသွားတဲ့အချိန်မှာအဲ့လက်ထိပြီးချင်းမှာပဲသွင်းတဲ့ဂိုးဆိုရင်ဂိုးမပေးဘူးဆိုတာကလက်နဲ့ထိလို့မရဘူးထိလို့ရတယ်မတော်တဆလက်ထိသွားတဲ့အချိန်မှာနှစ်မျိုးရှိတယ်သူကလက်စပြီးတော့လက်စထိတဲ့အချိန်ကစပြီးတော့ချက်ချင်းဂိုးရသွားတဲ့အချိန်ချက်ချင်းဂိုးသွင်းသွားလို့ရှိရင်မတော်တဆပဲဖြစ်ဖြစ်လုံးဝဂိုးမပေးရဘူးတော့ဆိုတာကဘောလုံးစပြီးတော့ဟာဆန်ထားပါတော့အခုခိုင်ဟာဗတ်လက်ထိသွားပြီးတော့မှပြန်ကြပြီးချင်းမှာတန်းကန်လိုက်လို့ဂိုးသွားရင်အဲ့ဒါမပေးဘူးဒါသူ့ရဲ့ rules အခုဟာကသူတို့အစ်စ်ပြောင်းလိုက်တဲ့ rules ကဘာလို့လဲဆိုတော့ခုနက natural position ပေါ့တဘာဝ position ကနေလက်ထိသွားတယ်ပြန်ကြတဲ့အလုံးမှာ Robson Kanu ကရှင်းလိုက်တဲ့အလုံးမှာတစ်ဖက်ကဒီ Mason Mount ထင်တယ်ကျွန်တော်ထင်တော့သူကန်လိုက်တဲ့အလုံးကိုဂိုးမပုတ်ပြီးတော့မှဒီတစ်ဖက်ကဒီ Tammy Abraham ကပိတ်သွင်းသွားတဲ့အခါမှာပြောချင်တာကအဲ့လက်ထိသွားပြီးတဲ့အချိန်ကနေဒီကြားထဲမှာ passing ပေးတာတွေ some distance လို့ခေါ်တဲ့တယောက်က passing ပေးတာတော့ shoot လုပ်တာတို့တကယ်ဒီတစ်ခုဖြစ်တာတို့ကြားထဲမှာအချိန်တိုင်းတာတစ်ခုရှိရမယ်ပြီးတော့အခါမှဂိုးရသွားရင်ဂိုးပေးတယ်ရှုပ်နေတာပဲသူတို့ကနော်handball ဆို handball ပြီးခဲ့နှစ်ကဆိုအရန်ပြတ်သားတယ်ရှင်းလေးမို့အခုကလိုပါအခုရဲ့ rules က natural position ဖြစ်ရမယ်မတော်တဆဖြစ်တဲ့ handball တိုင်းမှာကိုလို့ယူတာမဟုတ်ဘဲနဲ့မတော်တဆဖြစ်တဲ့ handball မှာ natural position ဖြစ်ရမယ်ဆိုတော့တဘာဝပုံစံတိုင်းဖြစ်ရမယ်အဲ့တဘာဝထိသွားတာကိုမှအဲ့ထိပြီးချင်းမှာချက်ချင်းကန်လိုက်တဲ့အလုံးကနေဂိုးသွားရင်လုံးဝကိုမပေးဘူးဒါကလက်ရှိချထားတဲ့ rules ပြီးတော့မှနောက်တက်အနေနဲ့ဂိုးရနိုင်တဲ့ rule ကြတော့တဘာဝအနေထားကနေလက်ထိသွားမယ်ထိပြီးသွားတဲ့အချိန်မှာချက်ချင်းမဂိုးသေးဘူးတခုဖြစ်သွားပြီးတော့မှအနောက်ကိုပြန်ရောက်သွားတာတော့ကန်လိုက်တာတော့ဘေးထွက်သွားတာတော့ဖြစ်ပြီးတော့မှနောက်တစ်ချိန်ကြာမှကန်တဲ့အခါမှာဂိုးသွားရင်ဂိုးပေးတယ်သူကဒီလိုမျိုးဆိုတာဖြစ်ချင်းတင်မှာဖြစ်ချင်းမှာရပြီးတော့မှဖြစ်ချင်းဖြစ်ပြီးတော့တန်းသွင်းသွားတဲ့ဂိုးကိုဂိုးမပေးဘဲနဲ့ဖြစ်ပြီးတဲ့အချိန်မှာအချိန်တိုင်းတာတစ်ခုဒီတခြားဟာတွေဖြစ်သွားဖို့ရှိတယ်ဗျာတခြားဟာတွေဘောလုံးပေးတာတို့ pass လုပ်တာတို့ cross ထောင်တာတို့ဘာတို့အခုဆိုရင် Mason Mount ကန်လိုက်တဲ့အလုံးအဲ့မှာခိုင်ဟာဗတ်ရဲ့ဖြစ်ရမှာ Robson Kanu ကဒီရှင်းထုတ်လိုက်တဲ့အခါတစ်ကြိမ်ဖြစ်ရတစ်ခုဖြစ်တယ်ပြီးတော့မှ Mason Mount ကန်တာနှစ်ကြိမ်ဖြစ်တယ်ပြီးတော့မှဂိုးသမားစေ့တယ်ပြီးတော့မှ Tammy Abraham ဖြစ်တယ်ဆိုတော့ဖြစ်ရက၄ခုလောက်ဖြစ်သွားတဲ့အတွက်ကြောင့်ဒီလိုမျိုး distance တစ်ခုဖြစ်သွားတာဗျာpassing တို့ dribbling တို့ဘာညာအားလုံးနဲ့ဒီဖြစ်ရက်တွေအားလုံးပြီးသွားတဲ့အခါမှာသွင်းသွားတဲ့ဂိုးဆိုရင် handball အဖြစ်မတတ်မှာဘူးဒါအရန်ရှုပ်တယ်ဗျာအခု Sky Sport ကပွဲပြီးသုံးသက်ချက်ကရောသူတို့ပြောထားတာဒီတစ်ဖက်က Gareth Barry နဲ့တစ်ဖက်ကဒီ Jamie Redknapp နဲ့ပြောတာတော့ Chelsea ကအရန်ကိုကန်ကောင်းခဲ့ပြီး3မှတ်ရခဲ့တယ်လို့3မှတ်မို့1မှတ်ရခဲ့တယ်လို့ပြောခဲ့သလို Frank Lampard ကိုယ်တိုင်လည်းသူတို့အသင်းကဒီ clearly mistake တွေကြောင့်ပြီးလိုက်ရတယ်ပေါ့ဒါက Chelsea အသင်းရဲ့အနေထားပဲဒါပေမဲ့အခုလက်ရှိ handball rules ကတော့ရှင်းလေးကျွန်တော်ပြောရရှင်းလေး handball ဖြစ်ပြီဆိုတာနဲ့ခုန handball ဖြစ်ပြီဆိုတာနဲ့ကိုယ်အသင်းက attacking အသင်းက handball ဖြစ်သွားရင် natural position တဘာဝ position ဖြစ်ရမယ်ပြီးတာနဲ့အဲ့ position ကနေတန်းပြီးတော့ဂိုးသွင်းလိုက်တယ်ဆိုရင်ဂိုးမပေးဘူးအဲ့လက်ထိသွားတဲ့အလုံးကနေကျလာတာကိုချက်ချင်းဂိုးသွင်းလို့လက်နဲ့သွင်းလိုက်တာပဲအဲ့လိုမျိုးဆိုဂိုးမပေးပဲနဲ့အဲ့ကဖြစ်ပြီးတော့မှတခုဖြစ်သွားတယ်ဂျားထဲမှာတခုတခြားအကြောင်းအရာတွေရှင်းထုတ်တာတွေကန်တာတွေပါစီလောက်တာတွေဖြစ်ပြီးတော့မှနောက်တစ်ချိန်ပြန်လာတဲ့အခါမှာဂိုးသွားရင်ဂိုးပေးတယ်ဒါ Premier League ကအသစ်ထုတ်ထားတဲ့ rules ဆိုတော့အရန်ကိုရှုပ်တယ်ဘာတွေမှန်းကိုမသိဘူး rules ကတသမတ်တဲ့ချရင်ချအောင်တခါကျရင်အဲ့မျိုးကြောင့် controversy ဖြစ်တာပေါ့ဟိုတနေ့ကဒီဘယ်လိုပြောမလဲတောင်းဆိုရင်လုံးဝကိုပြဿနာဖြစ်နိုင်တယ်ဗျအခုဆိုရင်ကြည့်အခု handball ကဒီနေ့ဆိုရင်3ခုဖြစ်တယ် Harry Maguire ကနေနေမှုပေး handball တစ်ကြိမ်ဖြစ်တယ်
ပြီးတော့တစ်ဖက်ကဒီ Richarlison က penalty ရတဲ့ handball ဖြစ်စေရှိတယ်ဟို Kai Havertz handball ဖြစ်စီဖြစ်တယ်ဒါပေမဲ့3ဂိုးသလုံးမှာထူးထူးခြားခြား3ဂိုးသလုံး handball ဖြစ်သွားပြီမဲ့3ဂိုးသလုံးဂိုးရသွားတယ်ဒါက Chelsea အသင်းဘာကြောင့်နောက်ဆုံးဂိုးကို handball အဖြစ်မတတ်မှတ်ပဲဂိုးရသွားတဲ့အကြောင်းကိုတင်ဆက်ပေးတာပါပေးသက်တွေအနေနဲ့နောက်ထပ်စဉ်းစားစရာတွေ controversial တွေအငင်းခုန်စရာတွေတော့ထပ်ပြီးရှိအောင်ပါပဲဒါဟာ Premier League ပဲ Premier League ကတခြား league နဲ့မတူတာကပေးသက်တွေကိုတစ်ခုခုပြောစရာတစ်ခုခုကြံစရာတစ်ခုခုငင်းခုန်စရာကိုတော့အမြင်လေးပေးလေးရှိတယ်ရင်တော့ကဒိုင်လူကြီးတွေရဲ့အမှားအခုကျတော့ VR ရဲ့အမှားအခုမှကျတော့ VR အပြင်ချိန်လိုက်တဲ့ rules တွေရဲ့နားမလည်မှုတွေနဲ့ရှုပ်ရှက်ခတ်နေတာပဲမနစ်ကဒီလိုအချိန်ဆိုရင်ဘလို့ပဲဖြစ်ဖြစ်ဒီကိုကဂိုးမပေးဘူးဒါပေမဲ့ဒီနေ့အသစ်ပြောင်းသွားတဲ့ rules ရဒီဘယ်လိုပြောမလဲဒီ Tammy Abraham သွင်းတဲ့ဂိုးကို Chelsea ကိုဂိုးပေးလိုက်ရတာဖြစ်ပါတယ်ဒါကတော့ Chelsea ဒီဂိုးရသွားတဲ့အကြောင်းနဲ့ဒီ controversial ဖြစ်တယ်ဆိုတဲ့အကြောင်းပြည်သက်တွေဒူလောဖြစ်နေတဲ့အကြောင်းကိုကျွန်တော်ရှင်းပြတာပါပြည်သက်တွေနဲ့ဂျင်းနဲ့ရလိမ့်မယ်လို့ထင်ပါတယ်ဒါကတော့ကျွန်တော်တို့ရဲ့ UK Match Day ရဲ့ page ကိုလည်းဆက်ပြီးတော့ support လုပ်ပါလို့ပြောရင်းနဲ့ဒီနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်တယ်နော်နောက် report တွေအားလုံးကို United တို့ Chelsea တို့နောက်အားလုံး report တွေကိုတော့တည်တံ့ကျွန်တော်ထပ်ပြီးတင်ဆက်ပေးပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ဗျ